အဘောင်းကြီးဆောင်းဆောင်းပြန်နေတယ်ဘာသာချာမာရီကွာဆိုင်လာလို့ညတော့ကျွန်တော်ဆက်ဝင်တော့သူအကြီးတော်ဝင်ဆိုကျဲတဲ့ဝင့်ရဲ့စကားတန်းအမေအိမ်ပြန်မလာနိုင်တော့တဲ့တားတယောက်အဖြစ်အဝေးကနေအသက်ခန္ဓာမကင်းကွာခင်လက်ဆယ်ပြမို့ကတော့လိုက်ပါတဲ့အမေတငယ်ချင်းအရင်လိုစကားတွေလာမပြောနိုင်တော့ရင်ခွင့်လွတ်ပေးပါနေမျက်ရည်မကျနဲ့နော်ငါမရှိတော့တဲ့အခါငါအတွက်ဂုဏ်ယူနိုင်မယ်ဆိုရင်ငါလိုချင်တာတစ်ခုအဖြစ်အမှန်တရားဘက်ကမမင်းမလျော့နဲ့နေပါရဲဘော်တို့အသက်ပေးပြီးဒီခီးကိုရှောက်ခဲ့ကြတာပဲနှုတ်မဆက်နိုင်ခဲ့တဲ့အဆုံးသက်တစ်ခုမှာမျက်ရည်မကြပါနဲ့ငါကောင်တို့တယောက်လဲကြရင်တယောက်ထရမယ်ဆိုတဲ့စကားကိုမမေ့ကြပဲအာနာရှင်ကိုစက်တိုက်ပေးပါငါမရှိတော့ပြီမဲဒီလန်းเจ้าရဲ့တာဝန်တွေကိုမင်းတို့လက်ထဲစိတ်ချလက်ချထားခဲ့ပါရစေပြည်သူတို့ကျွန်တော်ကြောင့်မငိုပါနဲ့ဗျာရှစ်ဆက်နေတဲ့သူတွေကိုဝိုင်းဝန်းပေးကြပါအားပေးကြပါတိတ်ဆိတ်သွားတဲ့နေ့တစ်နေ့မှာအမတ်တရားနဲ့ပဲမဆုံးချင်လို့ငါဆက်လက်ရှင်သန်နေတယ်လို့အိမ်မက်ထဲကနေတောင်တိတ်တဆိတ်ဆက်ရှောင်နေမယ်ကျေးတမ